ရှင်နေပါဒနာတော်နှင့်2956ခုတပုတ်တွဲလဇန်တရက်ခရစ်နှစ်2356ခုနှစ်ကောဇာတက္ကရာထောင်325ခုနှစ်တလပိုင်20ရက်နေ့ညကျေးဇူးတော်ရှင်အေဂမဘန္တိတမုဂုဆရာတော်ဘုရားကြီးဤတရားဌာနမန္တလေး ချမ်းမြသာစီမြို့နယ်အောင်ပင်လေရက်ွယ်ဓမ္မဘူဇနိယနေရာဌာနနိုင်အောင်ပင်လေရက်ွယ်လုံးဆိုင်ရာဆွမ်းလန်းအောင်မြင်ခြင်းအထိတ်မှ54လေးလံကြာရွာလေလမ်းမကြီးဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသော ဥတင်အောင်တော်မျိုးဥအောင်မြင့်တော်မာမာမြင့်မိသားစုတို့နှင့်တကွကြွရောက်လာကြသောတရားနာပိသဗောင်းသူတော်ကောင်းတို့မှလှူဒန်းပြုလုပ်အပ်သောဓမ္မဘုဇနိယကာလအခါသမယ၌တရားတော်နာကြွရောက်လာကြသောယောဂီသူတော်စင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကို နာလဲနာနိုင်ကြပါစီနာရင်အတိုင်းလဲသိကြပါစီတိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆသိမ့်အောင်ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစီလို့ရှေးဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌ သစ္စာလေးပါးမြတ်တရားတော်တို့ကိုဆရာမကူတယံဘုံညံတော်မြတ်ဖြင့်ကိုတော်တိုင်အကျွင့်မဲ့ချိုးတွင်သိမြင်အောင်မြင်တော်မူပြီးတတ္တဝဝိနည်းအပေါင်းတို့အားသစ္စာရည်အမြိုက်စီးတော်တို့ကိုတိုက်ကြွတော်မူပေးထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုတော်မြတ်ကြီး၏ဂုံတော်ကျေးဇူးတော် ယသောဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာခြင်းဆောင်သောပုဂ္ဂိုလ်အပေါင်းတို့အားခြင်းဆောင်သူတို့အလျောက်အခမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မတရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်ယသောဘုရားရှင်ကိုရောမြတ်ကြီး၏အဆုံးအမဓမ္မဒေသနာတော်တို့အား ယနေ့နှစ်ပေါင်း2500ရာငါးဆယ်ရှစ်ခုနှစ်တိုင်တိုင်အကျွန်းရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်ဆောက်ရှောက်တော်မူလာကြကုန်သောတန်ခမ်းတန်ဃာတော်မြတ်အပေါင်းတို့၏ဂုံတော်ကျေးဇူးတော်နှင့်တကားဦးစင်အားဤသစ္စာလေးပါးမြတ်တရားတော်တို့ကိုယ်တိုင်လဲနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့ တဖန်ပြန်လေဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗာန်ပြသွန်သင်ဆုံးမပေးတော်မူခဲ့ကြသောဘဝတပါးသူကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သောမွေးတဖခင်ဂျေဇူးရှင်နှင့်မွေးသမီးခင်ဂျေဇူးရှင်ကြီးတို့၏ဂုံဂျေဇူးဆရာသခင်ဖြစ်တော်မူသောဂျေဇူးတော်ရှင်အေကမဟာပန္တိတဘုဂုတ်ဆရာတော်ဘုရားကြီး၏သီလဂုံတမာတိဂုံ ပညာဂုံတို့အားပူဇော်သောအဖြစ်၎င်းဂျေဇူးဆတ်သောအဖြစ်၎င်းဥသိဤမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်ត្រာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇူးဆတ်သောအနေနဲ့ဟောကြားသွားမည်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာတုခေါ်စေသော သဗ္ဗပံပတ္တအကရဏံကုသလသဥပသံပဒသစိတ္တပရိယောဓပနံဣဒံဗုဒ္ဓနာသာသနံခန္တီပရမံတဘောတိတ္ထိခာနိဗ္ဗာနံပရမံဝရန္တိဗုဒ္ဓ Nahi babazi do barubagadi
Na tamano ho di parang wihe tayando. Anuba wado anuba gado. Padi mokhi sa tamaro. Madinyu dasa bada tamai. Bandin sa tayana tanam. Adi saide sa ayogo. Idam buddha na tadanam. Dabha bhabha da alauzong do aku dogo yang agaranam ajim apyu jen jen di lagau kudala da ku dogo ya uba dambada ajim pizong zi jen di lagau ta seita bariyo dabanam mimi seiko pshu sen zi jen di lagau ati shi i Idan i alon zong do asoma bongdo di Bodhana shi shi pwendo mu bhija gong do Shindo bodham ya swabhaya do i Nadanam jizwa do asoma do di Titekha ti khanjin hu su ato Khanti khanti di khanjin khanti di Paramam ya do Tapo ajin di Nibbana gile dhamma Nyin ijin nibbango Paramam ya ihuye Bodhana bueno mu bija gondo Shendo bodham ya swabhayadu di Warandi hodo mu jago i Parubha gadi Turabha atako dapshali shido du di Babasi do yaham yidi, wakili dhamma nyi idu midi, wabodha idabhi dhadhavaka midi, nahi hoti sinzimapye. Paranturabhago vihetayando, kosik pimban siye au nyimban nisali shido dhudi, tamano yaham yidi, wakili Sainalong yin e chandhadu midi na ho di mabhye. Bada dhamay swambhozin e. Madinyu da sa adai shego di di e apshyati lagau. Anubha wado maso swe make ye jindi lagau. Anubha gado manyinze matapsha jindi lagau. Pandinsa dayanatanam Sinyayapshato niya chau nai ni jindhi lagau Adi saiti Mimi saiko asu ya jindhi huda Adi saita dikhabada nai Ayoga sa laula pyu jindhi lagau Pati maukhi saunthi adipshato Pati maukha dila nai dhamaro sa gaunzwa saunzi jindhi lagau Ati shi ii Edan iya souma dayado di bodhanam Shi shi pwino mu bija gongdo shendo bodham ya swabhayado ii Ladanam a souma do di huye Bodhana ludo ii chaipan Yahando ii sayap shiddo mu do Tabi nyuda shindom ya swabhayadi Vadami kaunzwamadvi Hoja sumadomu gebabidari Kem ya swabhayad Phayadaya tangabhoma Yongji kogwe sika chare Pukurai. Hari akutra gano jana layade Ovada patimok ditanagu. Mati mapshe titaya me alumata. No? Okay. Tito. Tiyong titayong nele mabidevu. Palawama. Tire dai chiyam. Palawama. Eda. Uzenu tadanado ye. Parana achyazo Vyaswabhyaya lanyomu Taniyabhyaya tadanaya lanzin lukmaya
Ora bata manye, biasa biaya semua gu tiap. Ti binau balua, jen. Ti jen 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 pi semua. Buddha miyaswaye tawaka taniyabhya Buddha bada wenlu solu yame. No? Lawaka sayema Buddha bada amyi dwintha yongne Buddha bada pshipilu biolu mayabhavu. Tiro oara bautima go achin apshin biowame. Taba babada agaranan taba alongzongdo babada magaumuro go agaranan mapyu chinya. Alongzongdo agudoro go mapyu chin chin. Era Buddha bata main aku dugu melubane, hokala aku dugu kaya duzarai, wazi duzarai, mano duzarai. Kaya duzarai domba turba atet dachen turba mapido bisi osago koyuje turba tamaya pima culonje sura kaya ga apje demisiula. Era aku dugu la aku dugu la, lute melute. Apie si misi, kalau apie si yang cina bimala, siapa bimala? Jauhnya, baru mabiu, kau biu thale kanga, baru siapa la? Hobi, kalau wajib itu zara muda piaji, kongtai cincin dan dosaga piaji, timpian popi dosaga piaji, sore wajikan aku dori ku piu de mabiu de, hobi, mana itu zara abisa? Turbaya sizeng osago, ko sizeng piao mataya chan sijeng, era abaisa. Piabara turbaya acho sibwa pia piao a chan sijeng, da piabara. Kudurila agudurila. Era turbaya sizeng ko ko sizeng piao, turbaya acho sibwa pia piao a chan sibyo so loka inire poguri ha. Turbaya gauni la duyo mali. Mimia dula, yungnya dula. Turo gaunu, cinti ma cinti. Hobi. Tuyo ma teyagu, cinti ama la syawama. Hobi. Abisa biabada, misa deti. Misa deti sura turo gaunu ditayame. Logama kan sura shimishi. Kanye acu sura wa. Sirih itu orang itu mata dia, lega jara. Perisa semua pak di tanah ia cie, kan jauh, naiu, naiu jauh, kan sobi apa mama lewula. Kalau kudo orang itu jadi rada kanda, si zai, suamiu nyara gang, miba atainwai ne, degwa. Siapa ini ada si buah, cungtui ini ada, pawenji, aluha, kanda yaga luar mutar. Kalau kan jauh kau ma, jauh kau ma. Acau mama, dahgu alung mami melio, no? Makan zua, nale tabu lubari. Loka jima, uzenu tu loka unu ye. Pura senopia ye lanyomu ya loka ma, panzin sen sura sidla. Dahgu sen surao, ketin sen surao, siwa ure, bedu gu bedu agua. Gogo agu surale. Aku tu orang orang tu, logi mata mata jarak, kokong, ko alu, kore, si zin osari, yaru gongting ni ko aku amala. Tapi kanak ko ya ko abla ko aku amala. Oh bahu, kogo ko aku sura, ko jin sangtare, ko jin dia dalian, ko dua aku zia. Oh bila, kami ero, makamu mandemya. Abi, kudalada uba dambara kudalada kudogo ya uba dambara ajemji zongzi jindi lagau sorok kudogo mugo pisong ang pichiami, mana le? Kudogo suraga, amye mapiak udeno turogo noma, lu ani de. Mimi dua, mimi dua. Kudo sura kugo. Acu piume dia la, acu piame dia la. Kujo siwa siye gu saunda dala, chana gu saunda dala. Apie gu pshisi dala, apie kenda dia la.
Tapi ini kudu dia dorong rumah, uzen rumah, lua ma lua. Lua dah ma, amye lua ni. Beri lua dale, nebah ma yang macam lu. Beri lua ni. Nebah ma pogo, miamong ma piu nai macam. Kudu kaum muri hadroh do, amye biar dalazap si zinia. Kudu dia, miap ya pi zon lama. Bawa tanya, asin tanya, desin dan desin, ni lama. Nampak ni bannya, cair tanya bawa uya. Okey no? Ida kudo gu, ni bann yau ti tanya, siya, jamatan. Ni bann mi yau macam garut lo ni dek kudo de pibi, tobi, tanbi lo, biolo, mayau. Ajar kudo gu asin pi zong om pi zi dapu lo am lo a. Ajar aku tu pihme gaya kan, aku tu pihme wajikan, aku tu pihme menolakkan di. Kau tanda yang terlanggu. Anak usia pihme, sayur sihme dia di pihde tu. Aku tu mana mian xiao, aku tu mana mian aku. Ma pi pi aw, siapa melu di rumah dia. Hello, aku tu mana mian melu jane, aku tu mana mian. Jisung om siapa lu jalur mata kami nausun tu cek tasida beri yoda benang yang tasida beri yoda benang ada budaya yang tawakari main seku pusing om taya seku anak biza abiyabara sura abiza kiam no biyabara kiam hobi no ada Masa dati kosai tema Lui maare ayu warari Achan siri Mapshipo ao Amiran choza bido Siko senche ao Thayame Dabatama Dabaika paare Owara Narabai ma khanti paraman Dabot didekha Didekha dikhanjin Huswado khanti khanti Dikhanjin khanti Di paraman Miyadot dabot Achini Miya swabhyaga Go. Dota chene, jiwa chene, aumien chene, mimya chene, sinche chene suyen. Tika na yame. Palo na yame? Tika na yame. Ero tika nyema na banshi baale. Bago tika male, palo tika male. Bago sura duga, bari pshin ilu, bari go tika yama le suyen. Tadi amat cinta ni jadi tuh itu orang rumah meluai matui ni sini amya, atenah karena si ni jadi tuh insai ni amaga logaran dia rumah dah, bawa insai ni ame, logaran labo ayado ni nampatan dah dukhan sore logaran dia benda basi le, ini siapa dah? Bhāgu dhikhāyāma le sura apshīhā Lōgarāndeya shibhāgu dhikhāyāma Bhellu dhikhāyāma le hao bhellu le Bhellu le sura ga Lōgarān chunglāyāng bhāpṣita taro sura apshīhu yin shāma Lōgarān chunglu dhīmakhānāyāne lūgā Bhāri sōngshūng dhuāda le Bhāri pṣita taro sura adhika Hari bhavātāndayāma dhura gāngu uzinu dhuā Allu asong ayā Tambo shizong ayaha. Tila tamadi kinyo. Pari le? Tila tamadi kinyo. Eni tila tamadi kinyo gu. Mabya sibu ni ma. Adi tila, adi seja, adi kinyo sura. Nau so. Pandai mshede nebangu. Ayaw langkai naima. Tiro. Nebang mayang mchi. Chongchui nire logarani. Apo ma. Tila soyo madwa ao. Tamari soyo madwa ao, dinya soyo madwa ao, dikhayam. Ero, logaran chongye bhabhita dhale meyye, tila pya siddhat. Bhabhita dhe? Tila pya siddhat. Adhra ono, miyye dhona shibare, umma dao umma. Oh, sura umma madao yin, tila masang mu sura dhabo shina. Tila masang no bu sura luha, tu bawa ma, bawa tishao lung, Shama du lo piyo lo ya de la. Maya ya tamari wa shi de la. Now the car. Tisakali ye ji lun lo. Ate cha ma sa ma.
ตีละกูตําโบไม่ท่าดอกบุไม่ส่องช่องดอกบุโซเรลูติกูอโจสีบัวกูกูอำมันตะเก้ตัตตินาเลดูล่ะไม่ตีเลยลูล่ะตีเลยครับพี่ครับตีจาเลยเนาะตีครับพี่ครับอ๋อตีละเป็ดปีโซเกะกูอโจสีบัวกูกูเพชรสีดาเนี่ยไม่ดูล่ะ เอ๊ะถ้าอย่างตุ๊เมียมากองจังกูเบิดันที่สู่ท่าดาไม่ชูล่ะใช่ครับตุ๊รมาโกไม่กองหมู่จําบีโซกระเดอะยินซงนิดนาซงชุ่งนากูเออตีละเป็ดบีโซเรลูหาปัญญาไม่ชิโลตีละเป็ดดาครับอัตถุฏฐะตีลอดุบปัญญ์ย่อมะสวาพะย่าเราตะคนะเปล่าไล่ตีละเป็ดเดซูราปัญญาแม่หมู่โลกว่า ဟုတ်ပါလားမှန်ပါဗျာပညာကိုဘယ်သူကုန်သူနဲ့တိုင်လို့မရပါဘူးမရပါဘူးစံမွေးတွေစစ်ပြီးတိုင်လို့မရပါဘူးเนาะပညာရှိမရှိဆိုတာသူ့ဘဝကိုဘယ်လောက်အကျိုးရှိအောင်သီလကိုဘယ်လောက်မြဲမြံအောင်ထိမ့်သိမ်းထားနိုင်တယ်လဲတမာတိဘယ်လောက်ခိုင်မာတယ်လဲဆိုတာပေါ်မှာကြည့်ပြီးမှပညာတတ်မတတ်ဆိုတာပြောရတယ်မှန်ပါဗျာဟုတ်ပြီနော်ဒါကြောင့် လောကရနဲ့ကြုံတဲ့အခါမှာဦးဇင်းတို့တော်တော်ကောင်းတို့တွေ့ဟာသီလပြတ်တတ်တယ်တမာတိပြတ်တတ်တယ်ပညာပြတ်တတ်တယ်သီလတမာတိပညာဆုံးရှုံးတာလောက်လောကမှာနစ်နာတာရှိပါဘူးဗျာဒါကြောင့်ဦးဇင်းမကြခဏဟောဥပါတယ်စီးပွားဥစ္စာပြတ်လို့ဘဝမပြတ်ဘူးသီလပြတ်မှဘဝရာထူးပြုတ်လို့ဘဝမပြတ်ပါဘူးဟုတ်ပြီနော် မင်းကရောက်ကြကန္နာသစ်ပင်မင်းနဲ့အစဉ်ပြေရာထူးတယ်မပေါ့မပြေပြုတ်ဒါဘာမှမဆမ်းအရေးကြီးတာကိုယ်သီလမပြတ်ဖို့လို့ရတယ်ဂုံဒရတ်တွေဘာတစ်ခုမှမရလို့ဘာမှအရေးမကြီးပါဘူးဒီတကဘာလုံးကလူတွေချီးကျူးနေတယ်ဆိုရင်တောင်မှဂုံယူစရာမရှိသေးပါဘူးအနန္တစัจ အဲ့တော့ဂုံဒရကအဓိကလားသီလသမာဓိပညာကအဓိကသီလသမာဓိပညာကအဓိကပါဗျာဒါကြောင့်အရင်ကြီးလုံးလို့နော်အခုခေတ်ဟာဆုတ်ကတ်မှာလူဖြစ်လာကြတဲ့အပြင်အမတန်ကန့်နေကြတဲ့မြန်မာနိုင်ငံသူနိုင်ငံသားတွေတခြားလုံးမင်းစုမင်းညင်များလူယုတ်မာများနဲ့သာတွေ့ဆုံနေကြရတဲ့အတွက်တော်တော်ကောင်းတို့သည်လောကရန်ကိုအလူးလဲခံစားနေရတဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ် အဲ့တော့ဘသူတရားပြည့်ပြည့်ကိုမပြည့်ပါစေနဲ့ဟုတ်ပါလားလွယ်မှာယုံညံ့သောနည်းနဲ့ဘဝကိုရှင်သန်ခြင်းအတွက်မကြိုးစားကြပါစေနဲ့ပါပါပါဘုရားเนาะအကောင်းဆုံးဘဝကိုထူထောင်နိုင်အောင်ကြိုးစားကြအဲ့ဒါကြောင့်သီခံရမယ့်ဘာကိုသီခံရမလဲဆိုရင်လောကရန်ရှိပါဘယ်လိုသီခံရမလဲသီလ သမာဓိပညာမပြည့်စည်အောင်သိခံဘယ်လောက်ထိသိခံမလဲဆိုနိဗ္ဗာန်မရောက်မချင်းသိခံပါဟုတ်ဘူးလားနိဗ္ဗာန်မဲ့ဖို့မရောက်မချင်းကိုဦးဇင်းတို့သူတော်ကောင်းတို့ရဲ့ပန်းတိုင်မရောက်သေးတာဖြစ်တဲ့အတွက်ပန်းတိုင်မရောက်မချင်းသိခံနိုင်အောင်ကြိုးစားကောင်းပြီဒါတစ်ချက်နောက်ကလာမယ်နိဗ္ဗာန်ံပရမံဝရန္တိဗုဒ္ဓံနိဗ္ဗာန်ံကိလေသာညှိအေးခြင်းနိဗ္ဗာန်ကို ပရမမြတ်ဤသူ၍ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတို့သည်ဝရန္တိဟောတော်မူကြကုန်၏အဲ့တော့မြတ်စွာဘုရားတို့လမ်းညွှန်ထားတာကနိဗ္ဗာန်ဟာအမြတ်ဆုံးတဲ့ဘာကအမြတ်ဆုံးနိဗ္ဗာန်ဆိုတာဘာလဲလို့ပြီးတော့ကိလေသာ တရောင်းတို့စိတ်မှာပူလောင်စေတတ်တဲ့မိမိကိုယ်ကိုမိမိလောင်မြောက်စေတတ်တဲ့လောဘဒေါသမောဟအိဋ္ဌာမစ္ဆိယဗိဇ္ဇာပြာပါဒမရှိဘူးလားရှိပါတယ်ဗျာတဏှာမာနဒိဋ္ဌိတွေမရှိဘူးလားရှိပါတယ်ဗျာအဲ့တော့သတ္တဝါတွေဆင်းရဲတယ်ဆိုတာအဲ့ဒီကိလေသာကြောင့်ဆင်းရဲနေတာရှိပါတယ်ဗျာကိလေသာငြိမ်းအေးခြင်းဟာဘာပဲလဲနိဗ္ဗာန်ပါအဲ့ဒီနိဗ္ဗာန်ဟာအချမ်းသာဆုံးပဲတဲ့ဟုတ်ပြီန
Nyaswa Phaya Yadavetha
Audabu, dali mata. Erom ya soa fia go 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 edu so yendu miadze go. Adabane, doroba acu siwa pia pia au go sei nalong pema au. Ma bione, ma ciane, ma laune. Hau bela? Nau, peruba, anuba, wado, ma so sue, ma keye, jindi lagau. Boda bada ma yin, bedu do udi au go ma ma so sue bane, ma keye bane. Ajaung jaung chede. Majodia, bogo dadoa, shidala, mashi tu jau ngajau, sodia ajau, mashi wure, dage shidira ajau ndiane, hobi, anuba wado maso sue makeye, jendi lagau, anuba gado, manyenze, matapsha, jendi lagau, hobi no, daduro ono chiame, jendi, nabido badi mau kesa, tamaro, kaya gamo ziga menogan, dilari. Luma lu di la yahama yahan di la adi di sauntai jawo lu am lu ah di la sauntai mare nau do bala le suro pada tamain suam bo zei madin yuda sa atain shigu ti di e pia di lagau ada di do alung bohutuda pia om pio bame. Nilai asasa jare kama turokono miyama lumyo dedi, ati pienya neba jaro paipi aungsane ayada shi aungsamare, ero paipi aungsa tapi anayo gamya bare, ayada shi aungsa tapi eri ayada shi de tema kana kudwe malula ade sujuri padwa bare. Dajau asasa de kama, alon jom bai pi au masaya bu, nabido ahara pi au saya me lumata, ko ampi me asa, ko dwe kana ko dwe nau she pisi me, asi miare asasa, soziri bare asasa, daru sewari miare asasa, kabonai osai di bare asasa, asa shite pi. Ani epime sari go tishi au juza bido shang shang nai au atok jame soye nyatwa pia soma ne mani wula kana go e ashi ma kaya bala ne pizo ma seita bala ri seiko ari biwa lame go go yongji mu biwa lame go kong ago go ago dan lame ko bala jama yema kaune lu. Kama yin chote ni de luwa koko ko yongji mu shiwa mula. Yongji mu mshin yin dila dhamari binyago pshang pshang mamma ato nai mamla. Eh, naja mya swa pshaka asaya dain shiku tibare. Nau bido senye yama nivare. Ayong di naku malai pane. Hau pula hai. Ke, nau sonta cheka. Adi se deza ayoko kosiko asuya au chuza bare. Bare le. Seiko soya om sura sei alu laya mala seiko ting ting naya mala pane ting le tila kemari pinya bo tadita waria sai pinya ne ji ko seiko tadi indri tamari indri pinya indri dara indri wuriya indri sura indri ngaba ne pisung ong chuzama seiko soya re lulu kori seima dari pinya ne tenchong nainde poku ma lu apodan pinya si sei alo lai sei jai saumi noma doda moha kainamya dana mana dedi kainamya lu nire lua lu au dan zare lu mata. Oh bila hai. Erom ya soa fiyak soma dan chuza me suyen. Turo gong du. Lu si a daunda a de pandai neibangu. Ya nai me ya nai. Alo yung da la. Ke yung yin da bih. Ta da na ne chung gai ma. Ku chu si wa gu ku. A kong zong sya pui da pu. Tema te. Kong mi. Eri dua. Uzi nu. Tia da bu sayau. No. Ramya swabhya shengu ramya ji Tawati bhi zetuan chaundo madrin dhau nido. Be madrin dhau nido. Aude Tawati bhi zetuan chaundo madrin dhau nido. Pshikhere pshisengali. Ero Udinu dhura gaundu Aku
lubuwa kaleha. Ajaji niyarala kana liwela. Lubuwa kana. Dagu mami javu lule. Dan ini cini kulai dah hangat deh belau si tuabi. Belau si tuabi soye. Eri pige deh teka kau tuagebi. Kobe time begu nila. Tiro isiwa ge sama da bangko zenya maranan tuwe nizi mala. Pionai mala. Aku terogong dulu di tekam malupsi ni adalah suka malupsi. Suka suapa le? Tetan pajang sule. Ini mana tekan le suka kudu. Apsi syajia, no? Lurihade, hari kebau asadonga, atenci ada atas syajale, dia sara, no? Belau atas syi, atenci asura napi ya nadi thale atas syi, hobi no? Ero aw pertama zaman bunga jamari law nini ku atas syi. Tiada turut terdanggu jitu cinga dalam mata naik lu atenci ada lu kor. Elu atasi aga ni, eli atasi dong aku. Kebawa malu di dalam siwa mula, tak cua sorang ada ni. Cepian deja. Emadama piti ni awal luri amyaji siwa deh. Hobi no? Tapi sana ini kan lupa mana tercua, kau tahu? Aku UNESCO, WHO, UNICEF tu, aku dok hayau mebo, lalu show kau ni mebo, kubaya, digaya, lalu terus tenai, mahu bau. Pertama, kebau saga luriha, ahada aku, miway ziyadau malu aw, sekon ane nija, mana nija le? Eri ane mana? Tuan lain, nian tuan ni, miluan liri kau video, jemmy yangan ni video, miluan ma, cumi ni ayah dah liri, turun ni tadi ayah dah liri cuma mizi sal. Eno, pertama miluan gu masagi, luri ha, ko yang kuwa tapa ni ni, ko kena gua cuti lenyau ni ko tuan ni jada, hari dabawa ni lenyau ni malu, la lenyau ni malu, kau bina? Eri gani ma miluah sami do yata tena pola rane ayang owa piau tuari. Eri ma ne pola me la pola. Hobna? Tapi ini eri gani kau perhatiin tinan liri halé. Khusu bisa sare daipian tuanar. Pama tomi tinsizia malu. Saisia biusia le malu. Eri gani bima Luriha atinyan si lara la. Lama dhoda moha achi lara la. Sura siseji. Tueji lara de durwa. Kenyue di atiriha. Thamatiyen belulung mule. Thamatiyen sura toka. Toka sura dhoda ga lara. Eri dhoda segele po laro. Matiyen akhe sobi kubi zengre ya piya matiro. Eri segali, sejak kong agali, yonen la yaga asat, pibi soyo lade. Eri koyang kuwa piyau lade, atina ni, kuso sabi tamatiro usogreya, tadane da pibi babila, soyo lade. Eri tuha ngai hati si labi, soyo labi. Tupisi ngabisi wenluwi, soyo labi. How will I? Eri anipyan choji laye, Soka sura tilari tamariri kinyari soyo lara gu bakor. Soka. Tilari tamari binyar soyo chene du tadani le soyo lare. Tilari soyo labi sura kaya gang wasi gang mano gani yungyan lare.
Hobi no? Eno atu ini kuga, jika eno coda laram hobi. Pertama udah si dia luar aku yang ne kau tuan luar aku sekali mana dan ne yang tuan jet melobu, helikopter melobu, kah melobu, hoga lah. Aku coda lu coyok coy di kari sengkai di luar lara lara, soyok lu luar lara. Soyok lu luar ya loba aku, amii malai ne itu loba ne mi aw bi si dia tuan. Eri bi si dia jauh ada di tuhula. Siapa lagi? Kekau mi. Ero. Tote chen soyo chen ale bebo mame muti ne. Tila tamari. Uzeng aro. Tchana ngani le toa yau bi le la bure. Suro. Ko yau kere ne yare ngoi. Tongta chire ka. Nengan dengan nengan tote de soye le. Eri nengan ha. Tote ni le nengan ne chilai. Ko te ko nengan te tila tare. Tamari tare. ปัญญาตาหอบพี่น้องเป็นနိုင်ငံแท้เป็นနိုင်ငံကတိုးတက်တယ်လို့ဆိုရင်အဲ့ဒီတိုးတက်တဲ့နိုင်ငံကိုတွားကြည့်လိုက်ဘာလို့တိုးတက်တယ်လို့ပြောနိုင်တာလဲဆိုတော့သီလသာတယ်တမာရီသာတယ်ပညာဟာဒီနိုင်ငံတနိုင်ငံဆုပ်ယုပ်တယ်စင်ရဲတဲ့နိုင်ငံဆိုအဲ့ဒီနိုင်ငံနေတွားကြည့်လိုက်သီလဆုပ်ယုပ်နေတယ်တမာရီဆုပ်ယုပ်နေတယ်ပညာဆုပ် ဟာဒီလူမျိုးတစ်မျိုးကအမတန်အစင်တန်းမြင့်တဲ့လူမျိုးတချို့နိုင်ငံတွေဆိုရင်လူနေမှုအစင်တန်းအလွန်မြင့်မားတဲ့တိုင်းပြည်တွေရှိတယ်လူတယောက်ဆိုရင်လူတယောက်ရဲ့ပိုင်ဆိုင်ခွင့်ရှိတဲ့ရှိတိုင်းတဲ့ပစ္စည်းဥစ္စာကြီးစုံအောင်ကိုစနစ်တကျတည်ဆောက်ထားကြတော့လူတိုင်းဟာအစင်တန်းမြင့်နေအဲ့ဒီတိုင်းပြည်အဲ့ဒီလူမျိုးတွေလေ့လာကြည့်လိုက်သူတို့စိတ်ဓာတ်ကိုကသီလ ตึกกองนี่ตมาริตึกไขมานี่ปัญญาจี้เย็นจ้ะครับพี่เนาะเออขะเหมียรู้ก็โตดแตกขึ้นล่ะโตดแตกขึ้นครับบาโตดแตกมาโตดแตกมาครับครับพี่เนาะตะเกเรสีบัวยีโซดาน้อมไล่สีบัวยีနိုင်ငံยีหลุมูยีโตดแตกเลยโซดาตีละตมาริปัญญาเยน้อมไล่ ทีละสมาธิปัญญาอาชีพขันธ์เนี่ยสีบวายีแล้วไม่โตดတ်နိုင်ဟုတ်ပြီเนาะလူမှုရေးလဲမတိုးတက်နိုင်ငံရေးလဲမတိုးတက်ပညာရေးចမ်းမာရေးအရေးအားလုံးရဲ့အနှစ်ချုပ်ကทีละสมาธิပညာရှင်းမလားရှင်းပါပါဘုရားတပည့်ရင်အခုသူတော်ကောင်းတို့လူဘဝရခိုက်မှာဘာလုပ်ကြမလဲ เออเตียาพวยเด้มานาก้องอยู่นาถองก้องอยู่บ่ผิดปาสิครับครับพระองค์ครับกุบวะโกฮอดดิโลเตียานาบีกระเดกายสนิทตะจะตีละตะนี่เดตะนี่เมี่ยนแม่นละอ๋อจูซาบาครับพระองค์กายกันตวบงลาบงดีบงไถบงซาบงตอกบงกะสะอสิ่เมี่ยนอ๋อตีละเนี่ยปี้สงอ๋อเปลี่ยนไล วสีกันပြောသမျှစကားဟာအစင်တန်းမြင့်လာရမယ်ယုံညံ့တဲ့စကားငါနှုတ်ကမပါရဘူးငါဟာအောက်တန်းစားတယောက်မဖြစ်ရဘူးวสีกันကိုလည်းမလုပ်ဘူးပြင်ပါမနှောကံကိုရောပြင်ပါအဘိဇာမမြားနဲ့ဗျာပါဒမပွားနဲ့မိစ္ဆာမထားနဲ့ဟုတ်ပလားဒါဥစဉ်တို့ပြောနိုင်တာဒါအာနာကုန် အဲ့တော့ဦးဇင်းနဲ့ဦးဇင်းတို့ကမြတ်စွာဘုရားရှင်ရဲ့တပည့်သားတာဝကအနေနဲ့မြတ်စွာဘုရားရဲ့အဆုံးအမတွေကိုတဆင့်ပြန်ဖောက်တယ်ချမ်းရတဲ့ပုံကိုယ်တွေဖြစ်နေတော့မြတ်စွာဘုရားနဲ့သူတပည့်သားတွေဟာလမ်းညွန်ပေးယုံမဲ့တတ်နိုင်တယ်။ဟုတ်ပါဘူးဗျာ။ဟောကိနော်။ကိုစီကိုစီယုံကြည်မှုနဲ့လိုက်နာကျင့်သုံးနိုင်မှတော်တော်ကောင်းတို့ဘဝတိုးတက်မှာ။ဟုတ်ပါဘူးဗျာ။အဲ့တော့ဘ
ตาวริตานัตปีมามาลาบารีဆိုတဲ့နတ်သားတယောက်ရှိတယ်ဘယ်သူလဲမာလာပါရီမာလာပါရီနတ်သားလို့ခေါ်ပါတယ်ဒါပေမဲ့ညီမာတွေနှုတ်ကျိုးနေတာကမာလာပါရီလို့ကျိုးနေတယ်เนาะအဲ့တော့
Malabari nata shire Tuma natami tatao achanya shire Natami balau shire Nata ga kaya Hobi no? Eta tawari nama nasi zing kanza nira Daya man Tawari daga na uji jire tua Bido Nabi ma siwa ilo siam lo uli Lumu ye namu ye yari lemma shi uli Eta ko si zing na kundira suro Na uji nema Tu ye achui yang sura tu ye pyobji ye natami de Mibiya ngaya, mibiya tatao mo, no? Eri mibiya tatao ne achanya niya. Na dhago, pyo aono su bido ma, na uye nyire tuwa bido. Na dhami ngaya ga pande ku, na dhami ngaya ga pande tipo, pekero da loe aon pyo da saga. Pankhu re na dhami ga ku, pandhi re na dhami ga di, Nada tui re nada miya tui, tachin su re nada miya su, ti re nada miya ti, ka re nada miya ka, delo pshin ma bhi zoma, no? Eilu kamakong si dengu, achi che khanza ni de, achi. Te yao to nada miya, tu ye malabari nada ye, mi biya, tabhaabu, no? Piasu nabhi ga ni su ti doa, su ti de su, ti de. Palo ke? เบมาตีတော့อนัปปีมาตีတယ်ဆိုတာนัตตีတယ်ဆိုတာကခဲအရစကားရှိပါတယ်นัตဆိုတာအငွေ့ပဲလို့เนาะအငွေ့ဆိုတာนัตတို့ရဲ့ยุคကအမတန်လူတယ်ဒီတော့လူပြီလို့အတုပါកောင်းကြီးឆះเสียမလို့ကုသိုလ်ကံကြောင့်ဖြစ်လာတဲ့ယုတ်ကံချုပ်ကြီးနာနဲ့ယုတ်ကလည်းချုပ်သွားဟုတ်ပြီနော် เออนัตถมีตะถองเนี่ยมาเตี่ยวย่อล่ะตีตาล่ะไม่ตีตาอูไอ้ติเตี่ยวဖြတ်สุสุติပြီးတော့ဘင်းရောက်တုံးဆိုတော့ตาวุฒิပြီးมาตะเทศมีဖြစ်ဘာဖြစ်လဲตาวุฒิပြီးมาเนาะตาวุฒิပြီးมาเนาะตะเทศมีဖြစ်တော့มวยกาสะกระเดกะยินตูก็ษาตึกตระญัญญะเลยเนี่ยมายะเลย สัตติตระဆိုတာပြီးခဲ့တဲ့ဘဝကိုပြန်အောင်မိနိုင်တဲ့ညာဘာလို့လို့ဆိုတော့ဒီဘာလာပါရီနတ်သားရဲ့အနိနာမှာနတ်သားရဲ့မရအဖြစ်နဲ့အလွန်ရှည်လျားလာတဲ့ဘဝအလွန်ရှည်လျားလာတဲ့အချိန်ကာလကြီးအတူနေခဲ့တော့ဒီအစွဲကပါလာပါလာတော့လူပြည်မှာမွေးဖွားလိုက်တယ်ဆိုရင်ပဲသူကလည်းအမျိုးသမီးလေးဖြစ်ပဲမွေးတယ်တထေးသမီးလေး มวยล่ะတော့มวยล่ะกระเดกะยินตูมาลาบารีนัตตาကိုตริยะเรนัตซี้ใสนี่ကိုเปลี่ยนเปลี่ยนเนี่ยเนาะลุบีย่องနေတဲ့ปกโกเตี่ยวหาโหนัตซี้ใสကိုเปลี่ยนเปลี่ยนลุซี้ใสเนี่ยนัตซี้ใสเบฮาตาละนัตซี้ใสเบฮาตาละดาဖြင့် तू ဟုတ်ပြီနော်အဲ့တော့သိတတ်တဲ့အွယ်ကလေးကစပြီးတော့မိဘတွေကလည်းမြတ်စွာဘုရားကိုကိုးကွယ်ကြတဲ့ပုဂ္ဂိုလ်တွေဖြစ်တော့သူကမိဘတွေနဲ့အတူဒါနကုသိုလ်တွေအတူပြုတယ်သီလတွေအတူစောင့်တည်တယ်ဘာဝနာတွေပွားတယ်လုံးသမျှကုသိုလ်လုံးတိုင်းလုံးတိုင်းကိုသူလင်တော်မောင်နဲ့ ပြန်လဲစုံစည်းရသေးတာလို့ဆုတောင်းပါတယ်လေသူရောက်ကြောင်းနဲ့ပြန်စုံပေးရစေဟုတ်ပြီနော်ပါတယ်ပါတယ်အဲအဲအဲသူလင်နဲ့ဆိုတော့သိနားထောင်မကောင်းဘူးပေါ့နော်ဒါပေမဲ့လဲအဲ့ဒီလိုပြောမှပို့ပြီးတော့လဲအတိတ်ပဲကောင်းကက်ထားပါတော့အဲ့တော့ဒီမာလာမာရီနှစ်သားကိုပဲအာယုံပြုပြီးကုသိုလ်ပြု ဟုတ်ပြီနော်သူလိုချင်တာကမာလာပါရီနတ်သားရဲ့မရအဖြစ်ပဲလိုချင်တယ်ဒီလိုနဲ့16နှစ်အရွယ်ရောက်တော့အိမ်ကမိဘတွေကပေးစားအိမ်တော်ချပြီးတော့တထေးသမီးပြီးပြီးမိဘတို့ရဲ့ကျင့်ထုံးအတိုင်းအိမ်တော်ချပြီးတော့အိမ်တော်ပြုတ်ရပါလေအဲ့လူပြီမှာလူကာမဂုဏ်အရာ
inang piwal. Tapi me tu sei tema tanda ni daga. Emala mari natasi gube pia yau chen. Tapi no, balu le suro nasi zei ni ye. Emeda mim ya de chan tagu ti ni dagu. Kau lahi. Kalau lemia lemia suro tu lensi be pia yau chen de suro lemia. Ati lauke senza lumia. Aku tu orang tu lu loga lema chen le ni jaro. Nizi lemia sawo niyi amu ke sari mia zam siula. Eri ahi ahalu ha kama kong ni be. Kama kong lebi kazan ni jaro. Umma Menglazong lihat khusyilo, tengah jam menglazong, payhari. Oh, ngah tengah jam ngah payh dia, tanya le, era le kama gomah. Menglazong tua mamul, awas sali le, culai umeh, pialai senai umeh, dah le kama gomah. Hubulai, alu tua mamul, pialai lelai umeh, celai dalai umeh, kama gomah. Payah yau lo, dah biung biung le kama gomah. Buat tua bu, pial seni dah le kama gomah. Ho yau do rakhare. Han sang abyong ni ne. No? Jena le piyong. Ma jena le piyong. Hoke la? Aduwa dwaro. Piyoni yene le me. Yijin yene le me. Era le kama goma. Sien la? Aku. Lokai ni thai dwan la ni dhamiya pari le. Era nasi zing suran dawe. Kau lupa lu, abu ke sari, masuk tu. Turu marga, si zin kan zahu tetap hasil. Elo, adik kami kong si zin ni, ti ni lo tuga. Kau tu pure, ini naujara bawa mana? Tu pure kau tu, wadiah, macam ni. Hobi. Elo, di ni, ambil yang gua lu saya, suan lau. Buat awam jen sura, sang sanding awam web ni, sang awam web. Elok kuki mah, jaga adi di, kudo diari asing dengan kudo di sini awam, supi sunau di ni piuja, lumu ye di ni piuja, prida lengan ni belok jauh lah. Eh, elok leh cungji kudo lu dah be, balu dah, kau mi. Elok di secau ni demili ini nampi lagi dega. Ina macam kengah le tuga, tanggal orang itu ni semua biasa sunau, ni semua lalu le. Ina macam biro le di logo apa macam, ni semua sunau ni ubu ni dah ubu sah, sunau ni le tuga pasu down, marabari ni apa le suzi biasa, kau bina? Ubu sah biro, marabari ni apa le suzi biasa. Jangan tu sahaja macam yang saya sudah ni, tu nama yang berdi buzika, lingkupet dan dan ni dia bogol amit dengan gua ni. Hobi no? Yang ni ada tu gua berdi buzika lu berkhore, yang ni ada tu gua berdi buzika lu berkhore. Kalau ni yang jangan ni jangan bang sumbia sihiru teni daga, aku lesi yang jangan lu teni dah. Ya gua karo. Tapi tu sahaja berdu malabariu kaum ini. Elu ne kudore piye ne tayau jale leu far tayau jabla far leu zora sare ma pare time piye aye sare baba ma baba lo mali segale cima naugale muda dah thongzam bebo no ke ero sare a time piye aye segale madaya piye nai luan nai ne ayu ma nau tayau far ta along bela far. Daga tu dubi mana ni deh cingkala u tizi jenuh, no saga ati cahyir deh sura. Ero secau ni mah inau jare tali yau yah, no dia gua dounye siwe cahala u dounye lisan ni. Ero secau ni sen ni bang belau si doa. Nasa si, eri nasa si gu, no naura lingan ni tan ni kahai gu. Tali yau kuabi macam agen lu kira aku, no? Nau tali le cibin le di sampai lagi, no? Er tungzeng jo, tungzeng ane lama, macam apa piatu,
ตีตัวหอดตีไปมั้ยหอพี่เนาะโอเคปริภูสีก็ตีแล้วตีย่อบัวสู่ตูตันตาได้ไอ้ไตมั้ยเป้เปลี่ยนหยอดตัวปะดุสีเปลี่ยนหยอดตัวมาลาบารินัตตาสีเปลี่ยนหลุต่ายาบ่เปียบ่ผิดเด้สุดองบ่ปิดอูล่ะ ก็มีดาก็ทุกข์สัตว์ไอ้นี่เฉยมานัตตางก็เลยกามกุงสีสิงฉันขันธ์นี่เองเนี่ยนัตตมิก็เปลี่ยนหยอดเลยส่วนเองแม้เฉชๆอ้ายะวันตาบ่ตุเข็มม้นแต่สีอ่ะตั้วตั้วတော့นัตตางก็แห่มันล่ะอเนะปริภูสิกก็ไปสู่จักบ่ซุเนาะไอ้ปริภูสิกนี่คุณน่ะเปี่ยวน่ะคุณน่ะคุณน่ะ เนาะตูเปี่ยวตัวน่ะนายีใบ้หลอกไปจ้ะบะหลอกจ้ะนี่คุณน่ะงาชีอ่ะเปี่ยวนี่แล้วเนี่ยเบยยောက်นี่แล้วเนี่ยตะถองเน้มาเดียวเปี่ยวนี่แล้วสอไม่ติดหูพอเปียเออแล้วอะคู่ตริธามิล่ะတော့ซ้อๆอ่ะเน่ไม่เหมือนหมู่แหละเบยยောက်นี่แล้วอะเส้นนัตตาเด้เปี่ยวนี่ดาบ่ฮู้เด้ตีทัวดาบ่รู้นะเอ๊ะ เอ๊ะนัตถะตีสกาก็ไม่จําบ่ตัวอาตุวะมาบ่รู้มาบ่ป่วยอ่ะเว้ยบูทบ่ป่ะล่ะนับพี่มาอาตุวะบ่ไม่ရှိหูเนาะตินใจกงแลရှိหูเอ้ยตึกเปาะเสียกองน่ะดีมาตินใจกงนี่ตั้วน่ะเส้นญิบผู้กองมานับพี่มาซี้ยงนี่บาดิแลไม่ရှိหูเอ้อน่ะดิสิ้นซ้าจี้ดาเนี่ยกูอกวาอี้กว่านี่ เออโหมาจําคันนาดิบาดิลุกเสียแล้วไม่รู้เออนัดมีกินเดียวก็ตาเดียวมวยละเลยส่วนนอกถ้าผิดละนัดตาเลยยิงกวนเนี่ยมาป่ายแยกกลีลาไล่นัดตาเว้ยเข้าไปเนาะฉันเนี่ยมาปอกไล่อะไรจิ๋มมั้ยถ้าออโตเมติกลีตัวดาบ่มาลาวะก็สิงตัวตื่นพี่แล้วเนาะอกอกคนเนี่ยหนี่นี่เสียไม่รู้ทบบาล่ะเอดีมาสิทธิ์หิดลุง ไอ้ที่กองนี่เนี่ยตุ้ยเนี่ยแล้วก็สิ้นหิดลุงเนาะโดแล้วเมียนๆลุ่ฉิมมาไอ้တော့โดรุ่ยนัตตางก็บ่มีเลยสรุปแห่นัตตมิบ่าเผอดาลุงง่าอ๋ออะเตนัตตาไม่ติเว้ยกูจนหมูมาบ่ผิดตัวตีตัวดาเอ้หุบบ่พี่แกเนตีเลยแกท้าไล่ท้าไล่สรุปอิงคุณน่ะก็ไม่ตีเก่งก็ปริภูสิกก็แลดีหยุบเว้ย เอาไปเนาะอะกูลุบิยะตะคอกเปลี่ยนลาတော့แหละดียกเนเน่ตองปูนุลาละโหลบ้าสุดาอะกูอ่ะ brand new อะติกูเข้าไปเนาะเอริมาแกเปียวซ้ํามาอูเนี่ยดาเพิ่นเนี่ยผิดสินซะบ่ดีโหลบ้าเด้ดาเพิ่นเนี่ยตีบี้ง้าสีบาลุเปลี่ยนยောက်ลาเนี่ยดีโหลบ้าเด้ตีบี้นาวตาวุฒิปีมาตะเทตมิผิดเด้ 16เนี่ยไอ้หนองจ้ะเด้เฮาเด้เนาะตาบะเดียวยောက်ตา4ยောက်คว้าเด้ สรุปเฮ้ยๆๆๆบะลุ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 ตาบะเนี่ยยောက်ไอ้ลุปีมาไอ้หนองเล็กจักเกเตะเด้เข้าไปเนาะตาเล่บะเนี่ยยောက်ยะ4ยောက်ยะเด้ดาเพิ่นเนี่ยงะสิบะลุลุเปลี่ยนยောက်ละละเด้จนหมูมาลุปีมวยพ้อสินกระเดะกะเยบาญญันยะสาไตตระญันเค้าเหมียวรู้โกตุระยะอ๋อเปล่าไข่นี่ละบาญญันแลสาไตตระญันสรุปอติกขันนะอติกบวะโกหมั่มมีနိုင်เนี่ยญัน ဟုတ်ပြီနော်အဲ့ဒီညာကဆူတောင်းယူရင်လည်းရတယ်ဥပါဒံအာကြီးလွန်းရင်လည်းရတယ်လို့ဒီလိုနှစ်ချက်မှဟုတ်ပြီနော်ဇာတိတရညာဘယ်လိုရလဲဆူတောင်းယူရင်လည်းရတယ်နောင်ဘဝအခုသေသွားပြီးတော့နောက်ဘဝရောက်ရင်ဘဝဖြစ်စင်တွေကိုပြန်အောင်းမေ့နိုင်တဲ့လူဖြစ်ပြရစေဆိုပြီးခုနကပရိပုဇိကဆူတောင်းတယ်လို့ဆူတောင်းပြီးတော့ကုသိုလ်ပြုရင်တော့မရဘူးလား ยาเดดิโลมะบ่ห่มอ้วยลั้นจี้ล้นหยังเลยยาได้บาดเลยอะคู่တော့ปริภูสิกาก็บ้าจ่องยาอ้วยลั้นจี้ล้นเนี่ยมามาลาบารีนัตตาเนี่ยบวชมะซัวอตุรุณีลาแก่ก็ตู้มามาลาบารีบ่มาตายาซ้วยลั้นเนี่ยใส่ชิบ่ชิเอ้อดาดิเนี่ยมาตรัวก็บวชตันเตียมาหอดิตนาอุปาทานนี่เยเฉเลยตะเหมะคันเนี่ย
ကိုတဘွားသာရက်တီနေတာလဲဒါပဲငငယ်လေးရဆွဲလန်းခဲ့တဲ့အဆွဲလန်းအလေးအကျင့်တိုင်းပဲသူတို့ကောင်းလို့နေထိုင်ပြောဆိုသွားလာပြီးမနေကြဘူးလားအစားတော့ကစားမသိမချင်းခင်ဗျားတို့ဆွဲထားတဲ့အဆွဲပဲစားမှာပဲကိုဆွဲထားတဲ့အစားမစားရင်မကောင်းဘူးပဲမလောက်ကောင်းတာကြွေးကြွေးဟုတ်ကဲ့လားဒါဖြင့်ဒါဟုတ်များသောအားဖြင့်ပြဿနာတက်နေကြတာဥစဉ်ရတော့အမြဲခရီးသွားနေရတဲ့ပုဂ္ဂိုလ်ဆိုတော့ပြည်တွင်း
ตระนายกาเมี่ยงดิตาไอ้หลูนี่ตั้วรอห้วยยอดตอเป็นเลซาดิบาดิอาชีพเป็นเลซาซาดะตะล่ะสรุปตุ้มเองล่ะไอ้กันตะคู่รอก้าวน่ะมะซาดัดเดอะอาสาไม่ใช่บาลาลาโอเคเลยเนาะโคเรียฮอบอกัดเชนเนี่ยเวลคัมมาเนาะญี่ปุ่นเนาะงาเกณฑ์นี่บาดิลาเก๋บาอกုံยะบาดิโหบิเนาะ จะเก็บเบเกนลาเยลาอกงเส้นปีเลยเนาะเอออุเซนญีรอมองนี่อภเฝอโหอสาโหลอสาดาโหบีฮาจีไม่ซาจินตรุจีไปตะนาไล่ตาตบบาล่ะนักงานยายอกซอละแห่หั่นบากะเว้ยสิเดโอเคเลยเนาะอาชีพยาตะบี้รอรอปีซาผิดเดตู้เป็นเซมะปีราโกไม่ใช่ พ่อเหยบาผิดๆอะเกรออายุมเนาะอซวยท่ายกูเป้ง่ำมาบ่ตบบาล่ะบ่2เย่ตะมิ้วตั้วเนี่ยล่ะอะกูเค้าเค้าดิเนี่ยดิมาฮอบีเนี่ยเนี่ยวัดแล่ตั้วฮอวัดแล่ฮอบีนอกตะนี่อั้นเปลี่ยนเตะอ่ะเนาะเออตะเย่ตะมิ้วเนี่ยตะมิ้วกูเนี่ยได้ปู่กูอ่ะอสาซวยดีหลูเช็ดได้หาดีหลูเฮี้ยมิ้วมาซ้าจินเลยส่วนงัดเตยอยู่มั้ยสิมาบ่ เออดูว่าลาลาตะเหมะบาลาลาอศีลปีเลยเออไอ้สวยจี้ได้หลูนี่จ้ะတော့อศีลไม่ปีတော့อูเออตลอดก้าวโนเฉิ่งชุบแท้ล่ะบุตรว่าเฉิ่งชุบจ้ะอุบาทานดาเล่มาทาเออตะชู่อ่ะอศีลพญาเด้ตูอ่ะลูวินซาเด้โหบวชหาดิอกุ่มมัดมิเด้อ่ะอ้อตะจี้เนี่ยอุตุเมงคลาลาပြောเลยยี้นี่อศีลอ่ะซ้ําจี้บ่าวซ้ําเสียไม่รู้บ่าวอูโหงาตีบี้ซาดิเว้บ่าတော့ อุบาระอาจิเดกองบ้าซ้ําตบบาล่ะอะห่าวธรรมะเนี่ยตันเวกะอยู่ไหนมาอเม็ดถั่วมาบ่ตบบาล่ะเอ้อกูตรองอ้าวนูบดุชุบไก่ท่าล่ะอกูปฏิปูสิกะแลบดุเยต้องสู่เจ็จจ่องมาลาบารีนะเปลี่ยนยောက်ตัวล่ะจีนะตะเนาะ เอ้อดีบัวลูบัวยောက်แค่ดิลูกหมี่มาต้าบะเนี่ยออกพွားเลี้ยวพွားพี่တော့อะคุนับปี่เปลี่ยนยောက်ลาเลยสรุปโหมาก็มาลาบารีนัตต้าเนี่ยนัตตมี้ดิก็ปังกงกงเนี่ยหลูอ่ะปังกงตองกงโหลไม่ปี้ได้นั้นน่ะเล้งไปได้หลูอ่ะแลต้วยได้หลูอ่ะต้วยโหลเล้งได้หลูอ่ะเล้งตรงนัตต้าขันนากูบะลောက်จี้ได้ไม่ติดหูต้าเลี้ยวตาพွားซอดะนั้นน่ะเล้งโหลแลไม่ปี้ได้ ตะชิ้นตะบုတ်เลยไม่ส่งได้ปูชิ้นล่ะเอ้อน่ะตาอ้าอ้อเนี่ยเห็นลูกเนี่ยเอาไปอัตเสียตะล่ะเด้หุบบ่าเด้เจนเอามิ้วมาไอ้นี่กูตั้วพี่တော့ตาเลี้ยวคว้าพี่เปลี่ยนล่ะอ๋อเด้ถ้าဖြင့်ลูกพี่มาลูกฤาบ่าลุกนี่จ้ะเลยเมย์พี่เอ้อลูกพี่ก็เปลี่ยนตั้วเด้ နိုင်ငံများပြန်နော်လူကပါပြန်ပေါ့လေဒီထဲမှာတော့နိုင်ငံများပြန်သုံးလို့မရဘူးလူကပါကပြန်သွားတဲ့နတ်သမီးလေးကဘာပြောလဲဆိုတော့အမလီအရှင်သားတဲ့သူတို့ဘဝအဲ့ဒါလောက်တူတူလေးကိုတာရည်သမီးရည်စီးွားရည်တွေနဲ့ပြောနေကြတာတဲ့ကာမဂုဏ်ထဲမှာဟုတ်ပြီနော် ဟိုကနတ်သားကဒီလောက်တူတယ်ဘဝမှာသူတို့ဘာတွေလုပ်နေလဲတဲ့ဒါနတွေမပြူဘူးလားသီလတွေမဆောက်တည်ဘူးလားဘာဝနာတွေမပွားကြဘူးလားဟုတ်ပြီနော်တကယ်အဲ့ဒီနတ်သားကခမည်းတော်ကြိုးတို့ကိုမြင်တယ်လို့ခမည်းတော်ကြိုးတို့ညံနေမှာမြင်လာရင်ခမည်းတော်အတွက်ကြိုးတို့အတွက်အချိန်ဘူဖြုံးစရာကိုမရှိဘူးသိရဲ့ကြီးနေတာ every time emergency
အချိန်တိုင်းဟာအရေးကြီးနေတယ်လို့ကိုကိုကိုအလံပေးထားဒါကြောင့်ပညာကြီးရင်တော်မူတဲ့ကျေးဇူးရှင်ဘုဂုဆရာတော်ဘုရားကြီးကငါသည်ပညာကြီးတဲ့အရေးကြီးတဲ့ဘုဂုဆရာတော်ဘုရားကြီးအသေးမဥ်ခင်ရှင်းသလားအဲ့ဒါဉာဏ်ကြီးလုံးတဲ့ပုဂ္ဂိုလ်တွေမို့လို့အမတန်အမြင်ကျယ်သွားတဲ့လောကကြီးကို ချင်းတင်လင်းလင်းသိမြင်သွားတဲ့အကုန်ဆင်ဆိုရင်များစွာဘုရားနဲ့နိုင်တယ်လို့ဖြစ်သွားမယ်ချင်းတင်လင်းလင်းသိသွားတဲ့ပုံကိုယ်တွေဖြစ်နေတော့အခုလူ့ဘဝလေးဟာတကယ်တော့ပျော်ရွှင်စရာအချိန်မရှိဘူးမေးလျော့ဖို့အချိန်မရှိဘူးတတန်းကဂျိုလိုလေးနေမြင်ညပြဟုတ်ကလားအခုခဏနေတော့မသိနိုင်ဘူးလားခင်ဗျားတို့အသက်ကိုဘယ်သူအာမခံနိုင်လို့ကိုကိုဘဝအာမခံနိုင်သလားမခံနိုင်ဘူး အဲ့တော့ဒီမှာကပဋိပုဇိကာကအလွန်တတ်သိတဲ့ပုဂ္ဂိုလ်မို့လို့ကုသိုလ်ပြုမှနတ်ပြည်ပြန်ရောက်မှဆိုတာသိနေတော့မွေးဖွားစီကနေသေဆုံးသည်တိမပြတ်သူပါပဲပြုသွားတယ်အိမ်ကအိမ်တော်ချပေးတယ်မိဘစကားနားထောင်လို့ပြုရပါတယ်ဒါပေမဲ့အဲ့ဒီအိမ်တော်ပြုတာကအဓိကလားကုသိုလ်ရဖို့အဓိကလားအဲလူဘဝကလေးဘဝမှာလည်းကလေးတွေသူများဆွတ်သလိုသူမဆွတ်ဘူးတဲ့ကုသိုလ်ရဖို့ပဲသူကြိုးစားနေတယ် မမေ့ဘူးဗျဟုတ်ပြီတော့ဘဝတန်တရာကြီးကိုမမေ့တော့ဟိုနတ်ပြည်ဆိုတဲ့နတ်စည်းစိမ်ကလူစည်းစိမ်နဲ့ဆိုင်အလွန်တရာအစာပေါင်းများစွာကာချပြီးကောင်းနေမှန်းသိတော့အကောင်းကိုသိထားတဲ့အတွက်ဒီယုံညံ့တဲ့ကာမဂုဏ်လောက်ကိုမတတ်မတော့ဟုတ်ပလားအဲ့တော့ကိုအကြောင်းကိုသိကြဖို့လိုအပ်မလို့ ကြည့်စမ်းတားလေးရောက်ဖားခဲ့ပါတယ်တဲ့လူတက်တန်တလောက်ပဲတို့သလားတဲ့မှန်ပါတယ်တဲ့အရှင်သားအဲ့တော့တကယ်တော့တာဝန်ဒေသနတ်ပြည်မှာတရက်ဆိုတာလူပြည်မှာနှစ်တရာလူပြည်မှာဘယ်လောက်ခုနကကလေးမကနှစ်30ကျော်40 50ပဲထားပါဦး50နေသွားမှတမနဲ့ပဲရှိသေးတယ်ဟုတ်ပလား အဲ့တော့မနဲ့ခင်းလေးသူကနှစ်30 35နှစ်လောက်နဲ့သူတော့ဟိုမှာတမနဲ့ပဲရှိသေးတယ်နှစ်90နေမှနှစ်တဝက်နော်အဲ့တော့သူကဒီမှာနေသွားတာတမနဲ့စာလောက်ကလေးပဲနေသွားတော့ဟိုက90ပိုင်းလောက်ကလေးရှိသေးတယ်ပန်းကုန်းကုန်းနဲ့လူကလည်းကုန်းလို့မပြီးသေးဘူးသဘောပါသလားအော်တဲ့အော်စရာကောင်းလိုက်တဲ့လူတွေတဲ့ တလောက်တက်တန်းတူတူလေးကိုသူတို့မေ့ပြီးနေနိုင်ကြသလားတဲ့မာလာပါရီကသဘောပါသလားကြီးသူတို့နတ်ပြည်မှာအဲ့ဒါလို့ပြောဆိုနေတဲ့အချိန်လူပြည်မှာကလည်းအရေးပေါ်ကိစ္စဖြစ်နေဘာဖြစ်နေတော့ဆိုတော့မာလာပါရီကအဲ့ဒီပရိပုဇိကံကပထမတည့်ရဲ့တန်ဃာတော်တွေဆွန်းလောင်းပြီးတော့ဝေယဝတ်စာပြုတ်ပြီးတဲ့အချိန် တန်ဃာတော်တွေပြန်ကြွသွားတော့သူသေသွားတာဟုတ်အဲ့တော့တန်ဃာတော်တွေကသူသေသွားမှန်းသိလိုက်နောက်တနေ့မနေ့ဆွန်းခံလွာတော့ဆွန်းခံဇရက်ပေါ့လေကိုဆွန်းလောင်းတဲ့နေရာမှာလဲအမိုက်တိုက်တွေရှုပ်ပွားလို့ခါတိုင်းမှာလာပါလိမ့်ရှင်းတာအခုရှင်းမဲ့ဟမ်ပရိဘူဇိကရှင်းတာအခုရှင်းမဲ့လူရှင်းပါဘုရားအဆုံးကုန်ဝေယဝတ်စာအစင်သိအခုလောင်းမဲ့လူလည်းမရှိဝေယဝတ်စာပြုမဲ့လူလည်းမရှိ ဆိုတော့တန်ဃာတွေအံ့ဩနေကြတယ်ဟဲ့ဘယ်လိုဖြစ်သွားလဲငါတို့ဆုံးမလေးဘယောက်သွားလို့အเจ้าမလေးဘယောက်သွားပြီဘာဖြစ်လို့နေမကောင်းဘူးလားဆိုတော့မှအလုတ်ကျွေးတွေကထွက်ပြီးတော့အရှင်ဖျားတို့တဲ့မနေ့ကအရှင်ဖျားတို့ဆွန်းခံပြန်တဲ့အချိန်လောက်မှာပဲပရိဘူဇိကာသေသွားပါလေဘာလို့သွားလဲသေသွားပါလေဒါကြောင့်ဒီနေရာမှာဝေယဝတ်စာပြုမဲ့လူရှိတယ်ကျန်လူတွေဘယ်လောက်မေ့ရော့လဲဆိုတာ နော်ကုသိုလ်ပြုတဲ့လူတယောက်မရှိတော့နောက်ကဆက်ပြီးအမွေခံမဲ့လူရှိဘူးဟာဒီတော့ပုထုဇဉ်ယဟန်နေရငိုရတဲ့သူတို့ဆုံးအမမရှိတော့ဟုတ်ပြီနော်ယဟန်တာမထေကြီးတွေကတန်ဝေကဖြစ်ကြတယ်ဩသဗ္ဗေတ္တံကာမတကံဧဇေဝကိစ္စမတ္တပံကောဇိညာမရဏံသူဝေငါတို့ယုတ်နံနေဟာအခုနေသေးမလား ညသေးမလားအခုသေးမလားခဏနေသေးမလားပြောနိုင်သလားသံဝေကတွေယူကြပုရုဇဉ်ယဟန်ကြီးတွေကတော့မျက်ရည်မစင်နိုင်ဘူးတဲ့အမလီယဟန်မအရဲ့เจ้าမအရဲ့ဆုံးအမအရဲ့နော်ဖြစ်မှဖြစ်လိမ့်ချင်းဆိုပြီးတော့ဆုံးကံပြန်မြတ်စွာဘုရားတန်တော်မြတ်စွာဘုရားရှင်းပြတယ်
ตะบี้တော်တို့အမတန်ကျေးဇူးများတဲ့သာသနာဒါယကာမကြီးပฏิပူဇိကသေပြီးတဲ့ဖုရားမြတ်စွာဘုရားမသိဘူးလားသိတာဗောအော်ချစ်သားတို့ဘာဖြစ်လို့လို့မှန်ပါဗျာတပီးတော်တို့မှာအလွန်ကျေးဇူးများသူဖြစ်တဲ့အတွက်ယူကျုံမရဖြစ်ရပါတယ်အရှင်ဘုရားအဲ့တော့ပฏิပူဇိကဟာကုသိုလ်ပြုတိုင်းပြုတိုင်းပါဆူတောင်း มาลาบารีมาบ่าวตุยอกจ้าเนี่ยป้องหย่าบาสิดาเปลี่ยนเบียวเมื่อสุตองหมาอู้มั้ยเนาะตอจังลินญีงุฏฐุชื่อตันเนี่ยมาลาบารีต้องอ่ะมะล่ะสออแยกขันยะหิงทุกข์ เออตู่ตองเนี่ยสุเลยเตชามัดทาโอบาได้ดูตู่หยอกจ้าเนี่ยป้องไม่อ่ะสิเนาะตู่ลินเนี่ยตาเปลี่ยนอเมรันป้องตื้นနိုင်ไม่อ่ะสิสรอกดีลินดีตาดีมะยาเนี่ยเมื่อสมตองล่ะเอตะคาตะเลตริยะเนี่ยจุกก็ดีฎักกูไอ้หลู่ตองเนี่ยหลู่เนี่ยอ๋อตรุอ่ะเมษิไม่วีตาอตุรุสุตองนี่ล่ะดีลินดีเมียสรอกตู่เปล่าได้ลิงก็เบลินมันแล้วไม่ติ ฮะอกูปริโพสิกาจี้ยินโกตอๆหนองด้ายาบ่รอก้าวนี่ตู้หยอกจ้าบะซูแลรอบ่ติวตูอ่ะลินท้าเนี่ยอดูทาวระปองตินไม่อ่ะสิบ่ต้องล่ะต้องเหมือนเป็นลินโนโหนับเหียมาลาบารีมานาดิหยอกจ้าบ่ฮู้ตบอดป่ะล่ะเออเอาอาศีพะยาเด้ตู้หยอกจ้าเนี่ย ธรรมราบ้องตินไม่อยากสิโลอเมสุปันณีได้ตะกะมาลีอะกูหยอกจ้าฤาตาฤาก็ปิดปี้ตั้วแก่ไปพะยาเด้เปญเมียหยอกตั้วโดอาศีพะยาติเห็นตะบี้รอโลสิทธิ์ผีติ่นไหนญินอลุงาไม่จ้าดอมูบาสรอมะสวาพะยากะตู้หยอกจ้าสิหยอกตั้วบีมาเด้ไกลทุกข์ ကိုဟာအတုပချလိုက်ပြီယောက်ျားငိုးနေပြီဟမ်တားရီကငိုးနေပြီတားရီပဲမျက်ရည်ဆင်တဲ့အုံးမှာတော့တရက်ရှိသေးတာဟုတ်ဟုတ်ပြီနော်ယောက်ျားလုံးတဲ့လူကလည်းပူဆွေးကောင်းတော့တားရီကလည်းပူဆွေးကောင်းတော့ဒါပေမဲ့မြတ်စွာဘုရားပြောတယ်ဗါတယ်တော့ဘေးယောက်ျားတော်တော်တော့ကြောက်စရာကြီးနော် ဘယ်သူနဲ့အတူမှန်းလဲမသိဒါလဲပြုံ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 နဲ့တော့ပါလားအေးနေတော့ကံမကုန်အတာပါပဲနော်သူ့စိတ်သေးပါရှိမှန်းလဲကိုယ်စိတ်သေးပါရှိမှန်းလဲငါသားกว่าဆိုတော့ကခိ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  แกถามว่าดาริเปียวชุบบาเดดาริขะมยารัวจุบเดจ้วมมาเลยเนาะแกไอ้เด้อฮอกอะคุณัสวาพะยากะบ่ไม่ไล่เลยตูหยอกจ้าสิหยอกตั้วบิสรอกปุรุษิยะหันจีเนี่ยอะศีพะยาบะลุไม่ไล่ตาแล้วพะยาตะบี้ดอรุน้าไม่เลยวูเฮ้ชิดต้ารุงาตะมี้บาปฏิปูซิกากะอะเม้ ดันตูตองแก่ดาบ่แลเอเขมบ้องหยอกจ้าเนี่ยทาวระป้องส่งบ่ยะสิบ่ต้องล่ะเอ้ตูตองเนี่ยสุอันใดเปียตั้วบิหุบล่ะหลูตะยะไหนบ่ยะไหนย่าอ๋องลุบลุบ่ยะอูล่ะตูหลูตะหลูราย่าตั้วบิบ่แล ရှင်ဘုရားတပည့်တော်တို့ရှုပ်ကုန်ပြီဟမ်ခုဒီမှာယောက်ျားမယားသေးလို့တရှုံရှုံငိုပြီးကြံခဲ့ပြီမြတ်စွာဘုရားသူ့ယောက်ျားစီရောက်သွားပြီလေမခက်ဘူးလားနော်အဲ့တော့ရှင်ဘုရားတပည့်တော်တို့နားမလည်လို့ရှင်ဘုရားရှင်းလင်းပြတော်မူပါဆိုမှအေးတဲ့သမီးပฏิပူဇိကာဟာဒါဝရိသနတ်ပြည်ကမာလာပါရီနတ်
ตาเยมีเบญจะถองเนี่ยกันเตียหอบพี่เนาะนัมมีเบญบะลောက်ရှိတယ်တထောင်နတ်သမီးတထောင်ဆိုတာမိဘญจะถองကိုပြောတာမိဘญจะถองဆိုရင်နတ်သမီးတယောက်တယောက်မှာသူ့အချွေရနေပါသေးတယ်เนาะအဲ့တော့ကောင်းပြီနတ်သမီးမိဘญจะถองเนี่ยကတရားအခုဒါဝရင်သာနတ်ပြည်ကနန္ဒဝံဥယျာဉ်ကြီးထဲမှာ นัตถมิมิบยาตะฉองเนี่ยกามกุมขันธ์5นี่แหละมาลาบาลีนาก็ตะฉองเนี่ยก็ตะหยอกอปาวินဖြစ်တယ်တဲ့အဲ့ဒီနတ်သဟာနတ်ဥယျာဉ်ကြီးထဲမှာနတ်သမီးတွေကပန်းတီတဲ့ပုဂ္ဂိုလ်ကတီပန်းခူတဲ့ပုဂ္ဂိုလ်ကခူနန္တာသွေးသူကသွေးနန္တာလိန်သူကလိန်တီးမုတ်သူကတီးမုတ်ကခုံသူကကခုံတီးဆိုသူကတီးဆို ဟုတ်ပြီနော်။နာဩဇာကျွေးသူကကျွေးနဲ့အသီးသီးနတ်သမီးတထောင်ဟာသူတို့ရဲ့ခင်မွန်းတဲ့မာလာပါဠိကိုဖျော်ပြနေကြတဲ့ထဲကသစ်ပင်ပေါ်မှာပန်းတက်ခူးနေတဲ့ငါသမီးပန်းခူးရင်းနဲ့ဘာဖြစ်တော့ဆုတီစိတ်ကြတယ်။ဆုတီစိတ်ကြပြီးတော့ဟောဒီသာဝရင်သာအဲဒါဝတိပြီမှာတထေသမီးဖြစ်လာခဲ့တယ်။အဲ့ဒီတထေသမီးကလေးဟာ အိမ်ရောက်လာမိဘကပေးစားတဲ့အတိုင်းအိမ်တော်မပြုတ်ပါဘူးလားပြုတ်ပြီးတော့ကလေးပဲနဲ့ရောက်ရအဲ့တော့ငါသမီးဟာမွေးဖွားပြီဆိုကြတဲ့ကရင်သူ့ရဲ့အတိတ်ဘဝကိုပြန်ပြီးတော့တတိယဇာတိတ်တရညာရခဲ့တယ်တဲ့ရခဲ့တော့နတ်စည်းစိမ်ကိုထားဝစဉ်ခံစားလာအချိန်များစွာခံစားလာတဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်တော့လူစည်းစိမ်ပေါ်မှာမမောခြင်းမရှိဘူးမရှိတော့သူဟာဘယ်ကိုပဲပြန်သွားခြင်း นับพี่เปลี่ยนตัวจริงเนาะนับพี่หยอกจ้องกันบาเลยกุตุเตยาบาเตยาเลยอารมณ์มรณะมรณะเนาะอกุตุรอ้องโนบวชฤก็อกุเล็ดชิบวชแท้ทุบยุคฉินล่ะโตดัดฉินล่ะซินแยฉินล่ะจี้บวชฉินล่ะจี้บวชจ้องเตยาฮะกุตุเวเมี้ยเมี้ยจ้องเตยาก็บ่ตบอปาหะล่ะเอ้อดิมาจี้เลยตรอ้องโนอดิตันเตยาตะขวนลงมาตรอ้องโนปิ่กแก่ยะได้อหมู่ฤไม่ใช่อูล่ะ อเตตันเตยาตะขวนลงมาตรอ้องโนปิ่กแก่ยะได้อหมู่ฤไม่ใช่อูล่ะเอาดิมาไม่ตีดาก็ไม่ตีดาครับอวิชชาปิสยาติงคาระสว่าตันเตยาตะขวนลงมากุตุมาแลไม่ตีอากุตุมาแลไม่ตีดิโลเว้หนีแก่ยะတော့อวิชชาปิสยาติงคาระติงคาระปิสยาวิญญาณสร้อดิติงคาระก็ปิ่ฉะไล่ได้วิญญาณมาอกูกั่นก้องท่องมาซวนอเตกะกุตุกะลีก็อโจเป้ฉิ่งเนี่ยอแห่จုံล่ะลูก บ่บ่ว่ายะลุบ่ว่ายะแล้วลุปริตฤวิญญ์มันเนี่ยอูล่ะนี่แกก็วิญญาณปิสยานามรูปะอะกูลุยกลุหนันเลยไม่อยากอูล่ะอะกูเค้าเค้ารู้ยกกับบ่ายกดอลุยกบ่ายกดอ๋อลุยกเปล่าดาบ่าลุยกไม่เปล่าหูเนาะ กูเค้าไม่รู้ยกกับบ่ายกตรงลุเอ๊ะไอ้ตัวลุเข้าตัวเนาะสึกก็บ่รู้สึกก็บ่าสึกลุรู้สึกก็ปอกจ่ายล่ะฮะรู้สึกปอกมาลุเนาะกูเค้าไม่รู้มาจี้หน่ายเงินเงินลุขึ้นสึกเหมือนสิล่ะ อ๋อไอ้กูผีได้เฉยเนาะตารุตารุตารุจีหน่ายเงินเงินลุ่นนี่ได้เฉยฮะไม่ได้สั่นมาเลยลูกเสิกน่ะตะไลสั่นเสิกนัยยาซ้าณีไม่ได้สั่นมาเลยครับเข้าไปเนาะไม่ครับไอ้ซ้าอายุไอ้ซ้ากามะดีต้องวะเป็นจั่นสีณีเองไม่ได้สั่นมาเลยครับตบบาดล่ะไม่ครับไอ้ผู้เอง กามคงขันษาโวยดาเวณีไรด้วยณีเลยสุบาสิทธิ์เนี่ยณีอะคุปริภูสิกาบาสิทธิ์เนี่ยณีนัสสิกครับเนี่ยอ้ายดาอ้ายดาเนาะโหดมันนี่ดูมันให้ซะอตออะเลยไม่เปล่าชินลูกตรุเราเสียบ้อล่ะแล้วตรุเวชิเออตรุเราอะล่ะแล้วตรุเวชิ
ตะหลอกลั้นขึ้นล่ะกูตรุไม่ชอบตักปฏิภูสิกาบาสิทธิ์เนี่ยหนีตัวล่ะนะเสยตู้อายุงก็นับพี่กูอายุปิ่นนี่တော့ဟောဒီလူပြီมาအတင်းပြောချိန်သူမရဘူးဟမ်တောင်းဥတုတ်ချိန်မရဘူးရှင်းသလားအချိန်ပြည့်သူဘယ်ယောက်ကြောင့်အားထုတ်လဲနတ်ပြည့်ယောက်ကြောင့်ဘာစိတ်နဲ့နေသွားတာအခုခင်ဗျားတို့မှာလူစိတ်ကိုမပေါက်လို့ခဲ့နေတာ แกจุบเยอะล่ะล้นล่ะตู้ไม่เอาเปล่ากูก็เองอยากจะสิจิเนาะตู้ไม่มาเวบันเนี่ยกูกูก็สิจิงาหลุไส้เนี่ยอณีเมียล่ะคุ้ยสิโหอเสียงกูกูก็ไอ้ลูกเป็ดๆเส้นๆเปล่าล่ะตู้ไม่มาไอ้ลูกกูกูก็เลยดิโลเปล่าล่ะตะไลษันสุเนเนยินจี้นี่คุ้ยสิปอกๆหึ ကိုယ်စက်ခွက်သူများလှုပ်လဲမန်ငတ်ဖီးခြင်းနော်ခုံးလာမဟုတ်ဘူးလားဟမ်ကိုယ်နည်းနည်းကြောရင်ပြန်ဟောင်လိုက်ခြင်းလားနော်မရဖက်ကြိုက်ပလိုက်ပါဘာစိတ်တို့ပြောကြပါပြောကြသူမင်္ဂလာမိတ်ခွေးစိတ်ပေါက်နေသလားနော်အခုကိုကိုကိုတခါတည်းလေပင်စံကျိုးခတ်ပြီးတိုင်ချီထား ဘာဘာပြောပြောမပြောနဲ့ကွာနော်ကိုကကိုအေးထိုင်နေတာကိုဟာလာစတယ်လူကစတယ်ရှင်ပြဟိုဖွဲ့ဒီပံပါဦးငါဘယ်ထဲမှမပေါ့သာသာကြောက်ကြောက်ဟင်သဘောပါလားပြန်ကြိုက်ပြီးခွေးစိတ်ပေါက်မှာဆိုလို့ကွာငါငါဖုန်ကြီးစိတ်လေးနဲ့နေပြရစေ ตบบาล่ะแกเค้าเรียกว่าลูกไส้ป่องจาไปล่ะป่องๆลูกป่องๆอะคู่รอดายีไล่ง้าไล่สกาผีပြောတာไอ้ยောက်เค้าเรียกว่าเต็มทุบ่หูตบบาล่ะงาบาทินโหลลงสมเยท่องนี้เนี่ยจี้กระอะนามันผีอืมตบบาล่ะเอ้อออวีงอกผีสวยเนาะหาวผีตามาผี จีนักแกล่ะเออปริภูสิกาบาสิทธิ์เนี่ยหนีตัวเออกูมากูมาผีได้นัสสิทธิ์เนี่ยหนีโลไปหยอดตัวล่ะโตเอ้ยคุ้ยสิทธิ์เนี่ยหนีหินคุ้ยผิดมาป้าจีนักบล่ะกว่าจีนักครับตบบ่าวล่ะครับตะยะแค่ตําบ่กูไม่รู้นํ้าลงต้วนน่ะม้านี่โลเออกู ပရိသေတွေဝิญญ์လူ့ဘဝရတော့လူယုတ်လူနံလေးမရဘူးလားခင်ဗျားတော့နာမရူပပစ္စယသာလယနာဆိုတာပါလေလဲမရှိဘူးပါခင်ဗျာကိုစိတ်ကိုခင်ဗျားတို့မျက်စိမရှိဘူးလားရှိပါတယ်ခင်ဗျာဗာမျက်လုံးတော့လူလိုကြည့်တတ်ပြီလားနော် လူလိုကြည့်လူဆိုတာကရုဏာရှိရတယ်မေတ္တာရှိရတယ်ကိုခြင်းစာတရားရှိရတယ်မုဒိတာပွားနေရတယ်လူမျက်လုံးနဲ့ကြည်ဓာတ်မှလူနာနဲ့ထောင်တတ်မှလူဟုတ်ပလားဘယ်ကောင်ကအတင်ပြောနေလဲဟမ်နားဆွင့်နေရတယ်အဲ့ဒါလူနာလားဟုတ်ဘူးတော့ရန်တွေ့ခြင်းလို့ ဟုတ်ကဲ့လားပြဿနာရှာခြင်းလို့အဲ့တော့လူကိုပြဿနာရှာဖို့လို့လိုက်နားထောင်နေတော့သူ့နားကလူနာမဟုတ်ဘူးသဘောပါလားသူကမဲတို့ဓာရဘဏ္ဍပေါ့ချောက်ပေါ့ငါမျက်လုံးလူမျက်လုံးရောဟုတ်ရလားလူနာရောဟုတ်ရလားလူနှာခေါင်းရောဟုတ်ရလားကိုကကိုပြန်စဉ်းစားသဘောပါပြီလား ကျုပ်ကတရားတစ်လုံးပြောရင်နောက်ကအများကြီးမြင်တာအများကြီးပြောချင်တာအဲခုတော့ပြောလို့မရသေးဘူးမပြောသေးပါဘူးနော်ကိုကကိုပဲအစဉ်ပြေသလိုကြည့်ညှိလိုက်တော့သဘောပါလားကဲဒါပြန်သက်လာရင်နာပစ္စယဖတ်တာနေစဉ်အာယုန်တွေနဲ့မတွေ့ဘူးလား
Kek bah duit duit ni jalo. Eh dah. No? Ya sini bahan dai. Bah zai po. Eh dah. Mie zai kelihat. Lu zai pao ma. Lu duit duit dah. Kamiya. Tepuk bahan lah. Lumia lung sura badu go kunyi amale badu go sangsho amale balu amale bata amale babi amale baka amale chini ma lumia lung balu wai amale balu li amale balu swa amale balu di amale chini yin kwa ku ta chen lumia lung na dalai ta chua lu di da kati yin ngaru aro ta kao ne me da me me chen di chua pi pi chen di pi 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 lai ba No, cinti sudah baru. Dah apa? Pada bersih ya. Tahu apa adalah? Wuku kemarin kau wira nama kanza ula. Belu kanza ni jadi. Lulu kanza la telisan lulu kanza. Kuah kuah cilu jang. Jeje pioye. อ๋อลูกใต้ผีไม่หุบตี้รอลูโลเปียวโลใต้ไม่อยากกูเออรู้ตู้รู้ไปเปียวอ่ะดานัตตันเนี่ยเปียวอ่ะแกไปลูกขันษาจักมะเลยลูกขันษาลูโลษาหนีจักเวทนาปิเสยตนามตายาอูล่ะตายาได้เค้าเค้ารู้จุตุก็เบบวะมาตายาได้ Lubuwa madaya re, bandali mouni ne mouingare amatwaku. Hoga badi buzi gaga, nata udawu miyomane. Dabo bhaagala. Raja uta najhengu madulu ninnidur dinane leni ra. Dabo bhaagila. Siyo china dala. Anta choja ra huma. Masin bongta yabi, masin na ne piyo ni re. Poguri le shi de re. Tepuk bala. Ero. Widana bisya. Tana bisya. Oh. Ubara. Memiaru. Kutatami bisya usaha. Masuai ula. Kumandali ku. Oh. Chanaru shimandali. Ga. Chani pu. Ay. Me. Mamiudu piyara. Go goyura. Inni ja. Mandali madandi. Tepuk bala. Ada betul tu. Upada, mana beri buzi ka? Bahasa ini ni le. Nasanya ni lah. Kami ada uah. Saya boh. Upada na bisya. Kamu buah kaya gan buzi gan menogan ni malu pula. Ada beri buzi ka? Kaya gan buzi gan menogan kan dong balu dah bayau onglu. Kami ada jodoh ka? Tepuk-pala. Kukang kubian seji. No? Huwaro. Beyao om yudwa. Tuhwaro dendek-dendek. Ketheo dua jenai lusila. Madwa jenai meme. Deo yao jau lou ne ye no. Tuhama kamabu apisya. Zadi ya malam ya ula. Ya laro zadi pisya. Saramarana, Shivula. Ito lupi sura. Gava yung kamakong dore ma, turo gano saya bido mne jaula. Ito ako, miya swabhya shinkuro miya jiga. Chitaro re, pati buzi gaga. Tu pao ten chende yao jadi, padule. Malabari nata. Ito nata ko, yimambi kudo piu bido, bayao dwa bido. E nabi yao dwa bide, degeno. Nabi mahu unadi lutala. Gun Nabi hati gelu payau lara le. Nabi hati biro le tak kapian biro mesti yau la. Orang bawa dekua mulai, mulai. Ani dara si la. Masih, masih bila mabiau la. Yau ni le, le. Edo. Dekamai jitu, dekamai jitu. Alu, nale thaya maga. Turu kau lu uzin lu di. Tanda yang macam ni ni jadi tema.
นี่สิเนี่ยจုံตุ้ยขันษานี่ยะดากะงาบาอายุกามะเอริอายุนี่มาปริบุธีกาก็တော့นักกูอายุอยู่တော့นับบีไม่เอาล่ะได้แม้นับบีหาแลตะเกชี้ม้วนเสียห่อยะล่ะบ่ฮู้นับบีมาว่าโอนาติลွတ်ดล่ะเอ้าจอมมาเมสวาพระชินกรมเนี่ยจีกะปุพพานิเนวะปะสีนันตังยาตัตตะมานะตังนะรัง อติฏฐังเยวะกามิตุอันตะโกกุรุเทวะตังปุพพานิงาบาอายุงกามกุงดิหุโตปัมม่วนโตโกปัสสินันตังเฮวะยุยเฉเสตาลิยิงဖြစ်သောญาตัตตะมานะตังอธุรุอปยาพยาသောอฉินยาဖြင့်ลွန်สวากัญญีသောสิทธิ์ฐะသောกามิตุกามวัตถุกิเลสตากามรุ၌อติฏฐังเยวะ ชามีจินยาจินตုံးဆောင်จินตုံมีจินอาภิเมยองเยติตาลิยินဖြစ်သောนรันตัตตวะကိုอันตะโกติมินติวะตันมิมิอโลโตกุรุเตปุเปอีสุรุรากะตรอก้องတို့ဟာတနေ့တနေ့ဒီ၅ပါးအယုံကာမဂုံတွေရှာမီးရင်တုံမီးခြင်းသိမ့်စီးခြင်းစုဆောင်ခြင်းတွေပဲအချိန်မကုန်လား ကုန်နေရင်းနဲ့နောက်ကဘသူကစောင့်နေတယ်။သင်မင်းကစောင့်ဘသူကစောင့်နေ။အခုလဲပရိပုဇိကာသည်နတ်ကာမဂုံတွေခံစားနေရင်းနဲ့ဒုက္ခနာပြတ်ကျွေပြီးမသေးရဘူးလား။သေးရတယ်။ဆိုတော့သူသင်မင်းမသူသိသလား။မသိဘူး။မိမေရော့ရော့နဲ့မေရော့စွာနဲ့ကာမဂုံတွေစုဆောင်နေတယ်။မာနာပါတီကျင့်တ်ဖို့မာနာပါတီပျော်ရွှင်ဖို့ဟုတ်လား။နတ်သမီးတွေဆိုတာသုတ္တဝါသူတို့ရဲ့ခင်မုန်းတဲ့နတ်သား อโลจาโบဆိုတဲ့စိတ်ဆိုဒါလည်းကာမဂုံစိတ်ပါစိတ်တယ်အဲ့တော့၅ပါးအယုံကာမဂုံတွေကိုရှာဖွေခြင်းနဲ့စုဆောင်ခြင်းနဲ့ဟုတ်ပြီနော်သုံးဆောင်ခြင်းတုံမီခြင်းနဲ့အချိန်ကုန်တယ်အချိန်ကုန်တော့ဘာလို့လက်ထဲရောက်သွားတယ်သိရသွားနေတယ်ဘယ်သွားနေလဲဒီထဲမှာမအိုမဲ့ပုဂ္ဂိုလ်သိနေတခြားပြူလာသလားအိုလာသလား โอบี้นาบี้ดาแม้นี้เส้นเนี่ยโอนาเตโกตริยะนี่ดล่ะอากามกุงอายุเนี่ยเฉิงกุงนี่เอ้ไอ้เราเนี่ยสว่าพะยะเตียฮ้อไปฉิตาโหดเนี่ยปุพพานี่5บ้าอายุกามกุงธีหุตอปั้นพ่นโตโกเนี่ยยุ้ยเฉินเส้นบ่รู้เส้นตะนี่ๆเนี่ยเค้าเนี่ยอมีอายุตั่วแล้วยุ้ยเฉินนี่แหละบาลีเมียนยังบ่รู้เมียนยังก้าวมาเว้ยไม่ชู่ล่ะ อาจารย์อายุตั่วก็ไม่ย้วยเฉยอูล่ะย้วยเฉยไปไม่ชาอูล่ะชาไปไม่สุอูล่ะสุไปไม่ต้มอูล่ะต้มลงโปดาไม่ต้มมีอูล่ะดาเนี่ยลุ่นเนี่ยเนี่ยเฉิงกုံนี่ล่ะทะเพียงๆเนี่ยเค้าเนี่ยรู้ขันธ์น่ะเบ้ตั้วเนี่ยเตียตั้วนี่တော့เตมิเฉินเลยตะโลขันยะเลยชินดล่ะไอ้เราไม่ย่อๆเตจาไปสุยิงเค้าเนี่ยรู้ล้านกูเค้าเนี่ยรู้ย้วยเฉยป่ายกวนไม่ใช่หรอกจินัดดล่ะ အခုတော့ပရိပုဇိကာကသူသွားမဲ့လမ်းကိုသူကိုယ်တိုင်ရွေးချယ်ပြီးတော့ကောင်းမှုကုသိုလ်တွေမပြူလားဒါကကုသိုလ်ပြူတာအခုခင်ဗျားတို့ကြွတော့ကသူထက်သာတဲ့နိဗ္ဗာန်ရောက်ကြောင်းပြူလို့ရမရအဲ့တော့လူမျက်လုံးနတ်မျက်လုံးနဲ့နေရမလားနိဗ္ဗာန်မျက်လုံးနဲ့နေရမလားလူယုံနာနတ်ယုံနာနဲ့နေမလားနိဗ္ဗာန်ယုံနာနဲ့နေမလားအဲ့ဒီဘဝမှာနိဗ္ဗာန်မဖို့ရနိုင်မရနိုင် အရနိုင်ခုခင်ဗျားတို့ကျိုးတို့ရှိနေတာခန္ဓာဘာနှစ်ပါးအချင်းချင်းလိုက်ရင်ရုပ်တရားနဲ့အဲ့ဒီယုံနာမှာပတ်သက်နေတာတွေကကာမဂုဏ်တို့ချုံပြောရင်ယုံနာမှာပတ်သက်နေတာနေ့စဉ်နဲ့များစားသောက်နေတာလဲကာမဂုဏ်ဝိယုံနေတာလဲနေထိုင်သွားလာပြောဆိုဆက်ဆံနေတာလဲအားလုံးကကာမဂုဏ်အာယုန်တွေကိုပဲလက်ပတ်ခံစားနေကြတယ်အဲ့တော့အာယုန်တွေနဲ့ကမေ့နေမယ်ဆိုရင်ဘာလို့လက်ထဲရောက်သွားမလဲ သိမင်းလက်ထဲရောက်သွားမယ်ကျင့်သလားရပြင်သိမင်းလက်ကလွတ်အောင်ကြိုးစားဖို့သိမသိဒါလေးကိုမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကတတ္တဝါတွေဟာတဲ့ကာမဂုံခံစားရင်ကာမဂုံကိုရှာဖွေရင်သုံးမီးရင်သိသိရင်သုံးဆောင်ရင်သိမင်းလက်ထဲရောက်သွားကြတာပါပဲကွာလို့မြတ်စွာဘုရားတရားဟောလိုက်တော့တရားနာပိဋကတံဝေခရိယာဘိခုနာက ရိတ်ကြနေတဲ့ယဟန်တွေတောတာပန်တည်သွားတယ်။ဘာတည်သွားလဲ?
ဒုက္ခဝါဆိုတာအခုပြန်ကြည့်တယ်ခင်ဗျားတို့မှာကျုပ်တို့မှာရှိတာယုတ်တရားနဲ့အဲ့ဒီယုံနံကိုပိုင်သလားကိုယုတ်ကိုပိုင်လားကိုနံကိုယုံနံခန္ဓာဆိုတာဖြစ်ပြီးတော့ဘာသစ္စာလဲအဲ့ဒီဒုက္ခသစ္စာကိုဒုက္ခသစ္စာကြီးပဲလို့သိနေရင်ဒီမှာတဏှာဥပါဒဏ်နေနဲ့ဆွဲလန်းတတ်မဲ့နေကြလို့သေးလားမလို့တော့ဘူးဆိုရင်မသေးဘူး သမုဒိယသမုဒိယဆိုတဲ့အကြောင်းတည်းအောင်အကျိုးဒုက္ခလာစရာဂျင်းနဲ့သလားအာလောကဖြစ်ပြီးရင်ဖြစ်ပါပြီအဲ့တော့လောကကြီးမှာဖြစ်ပြီးမပြတ်တဲ့တရားကိုယ်ပိုင်ကိုဆိုင်တဲ့တရားအရှိဦးရှိတာယုတ်တရားနဲ့ယုံနံတရားနဲ့အလိုလိုဖြစ်တာလားအကြောင်းကြောင့်ဖြစ်တာလားအကြောင်းဖြစ်ရင်အကြောင်းချုပ်ရင်အကြောင်းကောင်းတော့အကြောင်းစင်ကြယ်ရင် အဲ့တော့ခုကတော့ဘုရားကိုရွေးချယ်ပိုင်ခွင့်ရှိမရှိဒါဖြင့်လိုတိုင်းတရနိုင်မရနိုင်ရနိုင်တော့ခင်ဗျားတို့ဘယ်တကြလဲဟုတ်ပရိပုဇိကပရိပုဇိကလို့လင်တမလားဟမ်လိုတရလားလင်တရဟမ်ပရိပုဇိကလင်တရခုခင်ဗျားတို့လင်တမလားဗာတမဲဂျေနတလားကဲဒါဖြင့်ကို ယုံနံကိုအစင့်မြင့်ညာဖို့လိုအပ်မလို့အဲ့တော့ကာမဂုဏ်အာယုံဟောဒီလောကထဲမှာတင်လဲပြီးတော့ခြေနဲ့ကြံမလားလွတ်မြောက်အောင်ကြိုးစားမလားကြိုးစားပါဘုရားအဲ့တော့ဘာသာကူးဝဲတာဘုရားကိုယုံလားယုံပါရဲ့ဗျာဒါပြင်မြတ်စွာဘုရားသည်သူတော်ကောင်းတို့ကိုဆင်းရဲအောင်လမ်းညွန်ခဲ့တာလားချမ်းသာအောင်လမ်းညွန်ယုံသလားယုံရင်ဘုသူ့ဆုံးမတိုင်းနေရမလားကျေနပ်တယ်နော် ဒါဖြင့်တတိထဝရိယစိုက်ပညာနဲ့ကြည်ဟုတ်ပြီနော်တတိဝရိယပညာနဲ့ကြည်လူဘဝဆိုတာတက်တန်းကဒူတော်လေးနေမြင်ညပြောင်းအဲ့တော့အတိမအူးခင်အဲ့တော့တကယ်ရှိတာယုတ်တရားနဲ့ယုတ်နံခန္ဓာမှန်သမျှလည်းဖြစ်ပြီးတော့ကဲဖြစ်ပြီးပြတ်တာဘာသစ္စာသိတဲ့ဉာဏ်ကသေတာက နောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုင်းအေးကဲဆိုသစ္စာ၄ချက်တပြိုင်တည်းကိုင်းမှသာလျှင်တန်တရာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ့စာသောတတိမလျော့သောဇွဲလုံးလာဝရိယကိုလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီတန်တရာကကျွတ်လွတ်ထွက်မြောက်နိုင်အောင်ကာမဂုဏ်အာယုန်နဲ့တင်မေ့မျောမနေကြပါနဲ့လို့တိုက်တွန်းရင်းနဲ့ဒီညဒီမျှနဲ့နာကြစို့